အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခါမှာတော့ခါတိုင်းတင်ဆက်နေကြလို့အနုပညာရှင်တယောက်အကြောင်းမဟုတ်ပေအချက်ဆက်လန်တပုတ်အကြောင်းကိုမျှဝေပေးချင်ပါတယ်နက်ဖလစ်မှာဒီခရောင်းဆက်လန်တွေ့လေးကြည့်ရင်းနဲ့ပြည်သူတွေရဲ့ယဉ်တွေကဘယ်မှာဖြစ်ခဲ့တဲ့ဒါယာနာရဲ့အကြောင်းကိုသတိရမိပါတယ် ချားစ်မင်နာကအင်တာဗျူးတစ်ခုမှာဒါယာနာနဲ့ဆက်တွေ့တော့ကအကြောင်းနဲ့ပတ်သက်လို့တိတ်ကိုလာပြီးတော့ဆွေးဆောင်မှုရှိတယ်တစ်ချောင်းနဲ့အရွယ်အမျိုးသမီးတူကိုအမြဲတည်းရနေပါတယ်လို့ပြောခဲ့ပူပေမဲ့အဲ့ဒီတုန်းကကမီလာနဲ့တွဲနေတယ်ဆိုတဲ့ကောလာဟာလာတွေလည်းထွက်ပေါ်ခဲ့ပါတယ်1982ခုနှစ်မှာတော့ချားစ်ကဒါယာနာကိုလက်ထပ်ခွင့်တောင်းခဲ့ပြီးတော့အဲ့ဒီနှစ်မှာပဲဆက်ဆက်ပွဲရောမင်္ဂလာပွဲကိုရောကျင်းပခဲ့တာပါဒါယာနာကချားစ်မင်နာထက်အသက်17နှစ်လောက်ငယ်ပေမဲ့လပပြီးတော့အရေးချင်းပြေးွားတဲ့ဒါယာနာကိုပြည်သူတွေကချစ်ခင်ခဲ့ကြပါတယ်သူတို့နှစ်ဦးရဲ့အိမ်ထောင်ရေးမှာမင်သားဝီလီယမ်နဲ့ဟယ်ရီတို့ကိုမွေးဖွားခဲ့ပါတယ် ဒါပေမဲ့လေသူတို့နှစ်ဦးရဲ့လက်ထပ်ထိန်းများမှုကသဟဇာတာမဖြစ်တဲ့အင်တာဗျူးတစ်ခုတက်တက်တာဖြစ်ခဲ့ပြီးတော့1964ခုနှစ်မှာတော့ဝင်းကြီးချုပ်ကသူတို့နှစ်ဦးရဲ့ကွာရှင်းမှုကိုလွတ်တော်မှာကြေညာခဲ့ပါတယ်1964ခုနှစ်မှာတော့ချားစ်ကရွေးမြင့်တန်ကြားတစ်ခုမှာအင်တာဗျူးဖြေကြားတဲ့အခါဒါယာနာနဲ့လက်ထပ်ထားတဲ့အတော်အတွင်းမှာရီစာဟောင်းဖြစ်သူကမီလာနဲ့တွေ့ဆုံမှုတွေရှိခဲ့တဲ့
1969年に、チャールズ・ダイアナとチャーズの結婚式が行われました。ウィラ・ミネミと結婚して、ダイアナが、ブリュマ・コーサ、ドーウェン・ダーウェンに、ミャージ・ウィン・ヤオ・サンヤ・ピケットで結婚しました。ミディアルで、アーペムゴレ・ヤシケビオ、ブライダ・ロンヤニゴレ、チェチェン・ピェピェ、ロンサンゲットは、ダビメレ、ダイアナへ接点が、ムラパゲバブ、タンコヤ・コーサ・コネコネマ、パリミュエ、ミアオ・ランド・クマ、ジェンタイム・ピェピオ、ダイアナは、アタ・ソン・ション・ケアバレ。 ဒါကမတော်တဆမှုဆိုတာထက်ပြည်သူတွေတော်တော်များများကတော့တော်ဝင်မိသားစုတိုင်ဝမ်ပေါ်မှာတန်တရာမကင်ခဲ့ကြပါဘူး။ဒါယနာတေဆုံးပြီးနောက်ပိုင်း2009ခုနှစ်မှာတော့ချားစ်မင်သားကချစ်သူကမီလာနဲ့ပြန်လည်ဆက်ဆက်ခဲ့ပြီးတော့အဖွားဖြစ်သူရဲ့လက်စွပ်ကိုဆက်ဆက်လက်စွပ်ဖြစ်ပေးခဲ့ပါတယ်။ အချစ်စလန်အကြောင်းကိုပြန်လည်ပြောတိုင်းလူတိုင်းရင်ထဲမှာမမေ့ရရှိပြီးတော့တဏှာကြီးမဟုတ်တဲ့သုံးပွင့်ဆိုင်အချစ်စလန်တပုတ်ဖြစ်စိတ်မကောင်းဖြစ်နေကြစေဖြစ်ပါတယ်။အခုအစီအစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့အမားလေးတွေပါခင်မယ်ဆိုလို့ရှင်လေဒီခန္ဓာလေးပေးဖို့တောင်းဆိုချင်ပါတယ်နော်။နောက်အစီအစဉ်တွေမှာအများကြီးကြိုးစားပေးသွားပါအောင်